မေကုံးမေလျှောက်ခွင့်ပြုပါရှင်ဗျာတပီတော့မြင်ကြားခဲ့ရတဲ့ဟိုဖြစ်ရပေါ့ခုနကချန်စီယိုခတ်တာနဲ့ပတ်သက်ပြီးတော့လေအဲ့ဒါကဒီဘက်ကမြေနှစ်ခုမှာဒီဘက်ကတက္ကမကဟိုဘက်ကဘုံကြီးအကြောင်းကိုဘုံကြီးကိုလှူလိုက်တယ်ပေါ့ဗျာမြေလှူထားဘူးတယ်ပေါ့လှူထားပေမဲ့ချန်စီယိုမခတ်ရသေးဘူးအဲ့ဒီခါမှာဒီယဟန်ကကြတော့ဘုံကြီးဘက်ကကြတော့ဒီမြေကိုချန်ခတ်လိုက်တယ်ပေါ့ဗျာ ချန်ခတ်လိုက်တော့သူလိုချင်တဲ့ဟိုလှူထားတဲ့အထိမဟုတ်ဘဲနဲ့ဒီဘက်မြေတက္ကမမြေတွေကသူလိုချင်တဲ့အတိုင်းတာတီသူကလိုက်ခတ်လိုက်တယ်အချိန်တန်သူစိတ်ထင်တာတော့အချိန်တန်လို့ရှိရင်ဟိုမြေလည်းလှူထားတာဆိုတော့ဒီခတ်ထားတဲ့မြေကိုလည်းသူ့ကိုလှူကောင်းပါရဲ့လို့သူတွေးတယ်ပေါ့နော်ပြီးတဲ့ခါကျတော့ရှင်ပြပြောသလိုပဲဟိုတရက်ပင်လည်းသူစိုက်ထားတယ်ပေါ့ဗျာတရက်ပင်လေးကလည်းလူတရက်လောက်ကြီးလာ
siaro, opung you to shout de bobia. Shout de kajado, to a tipping side target be bebo. The solution in the tipping yap de tito to be valu, pure bobia. I met the Gamaga jaro to a demu ma beating, no go loot hare, a tea, which has you capi beating as a raw. Tipping woo, you lie me, the bebble you lie me bob, shampia, but chama. Tipping to be who be beside be mez of your alu be like de bobia. I don't napama major naga. Oh, ပိုင်ရှင်မပေးထားတဲ့မြေတီခြံစည်းကိုခတ်ပြီးသွားပြီဖြစ်တဲ့အတွက်ဟိုလှူလောက်တယ်လို့တွေးပြီးတော့ခတ်တယ်ပေါ့နော်အဲ့အဲ့ဒီခါမှာရဟန်းဘက်ကဟောပါရာဇိကကြာလာဒီဘက်ကတက္ကမဘက်ကရောတပင်ကိုဟိုဘုန်းကြီးကိုယ်တိုင်စိုက်ထားတဲ့တပင်ကိုယူလိုက်တယ်အပင်တော့အစားပေးလိုက်တယ်ပေါ့ဗျအဲဒါမဲ့သူစိတ်ဟိုဘုန်းကြီးကဂျင်းတဲ့စိတ်မျိုးမဟုတ်တဲ့ခါကြတော့ရောအပြစ်ဖြစ်ပါသလားဗျတ
ဘယ်ချိန်မှကြာမလဲဆိုတော့ပိုင်ရှင်ကတိသွားတဲ့အခါမှာရှင်မြာနော်ရှင်မြာတိုင်ကခြံစည်းရိုးကတပြိုတော့ဖက်ကိုရောက်နေတယ်အရှင်မပြန်ရွှေ့ပြပါလို့ပြောတယ်ဘုန်းကြီးကမရွှေ့ပြဘူးမရွှေ့ရတော့ဘလို့မှမရွှေ့ပြဘူးနောက်ဆုံးရုံရောက်ခဲ့ရတယ်ဆိုပါတော့ပေါ့နောက်ဆုံးအဲ့တော့အလူရှင်က sorry ဒီမြေပိုင်ရှင်ကနေပြီးတော့ဘုန်းကြီးလည်းဘုန်းကြီးဖြစ်နေတော့တော်ပြီးဆိုစိတ်ချော့လိုက်တယ်မယူတော့ဘူးပေါ့နော်ကဲဘုန်းကြီးယူလဲယူပြီးစီတော့ဆိုစိတ်ကိုချော့ချလိုက်တယ်ဆိုရင်အဲ့မှာကြာလာပဲပါစီကတော့စာပေထဲမှာဒူရနိခေပလို့ခေါ်တယ်နော်ပိုင်ရှင်နေနဲ့ငါမရနိုင်တော့ဘူးဆိုလို့လက်ချော့လိုက်တဲ့အချိန်မှာပါရာစီကကြာတာအဲ့တခါလေကြာရင်ပြောနောက်ပြီးပြောရတယ်ဟိုဖုံးကြီးတွေကလို့မတရားစိတ်နဲ့ပေါ့နော်မြေကြီးတိုးယူခဲ့လို့ချင်းပိုင်ရှင်နေနဲ့စိတ်မချော့နဲ့ပေါ့နော်ပိုင်ရှင်တွေကငါရအောင်ယူအောင်မယ်ဆိုစိတ်ကလေးရှိနေသေးရင်သူကလက်လို့ဆုံးချုံမှုမရှိသေးတဲ့အတွက်ကြောင့်သူကဟိုအရိနာဒါနခိုးမှုမမြောက်သေးဘူးပါရာစီကလည်းမရောက်သေးဘူးသူကအဘက်တော့တင့်နေပြီပေါ့နော်ဟိုတိုင်ကိုရွှေ့တဲ့အတွက်ကြောင့်သူဒီဒုက္ကတ်တို့ထုံနေစည်းတို့ကတော့တင့်နေပြီဒါပေမဲ့ပိုင်ရှင်ဘက်ကနေစိတ်မချော့သေးတဲ့အတွက်ကြောင့်ပါရာစီကမကြသေးဘူးအဲ့တော့ဘယ်ချိန်မှကြောက်မလဲဆိုပိုင်ရှင်ကနေမရနိုင်တော့ပါဘူးမယူတော့ပါဘူးလို့စိတ်ကိုဆုံးမချက်ချလိုက်မှအဲ့ဒီဘုန်းကြီးပါရာစီကကြာတာဒါဘုန်းကြီးဘက်ကခြံစည်းကိုခတ်တဲ့ကိစ္စပေါ့နော်အဲ့တော့ခုနကတပ်ပင်ရွှေ့ဆိုင်တပ်ပင်ဆိုင်လိုက်တဲ့အချိန်မှာဟိုဘက်ကဟိုရှမ်ပိုင်ရှင်ကနေပြီးတော့တပ်ပင်ဒါသူယူလိုက်မယ်ဘုန်းကြီးကိုအစားပြန်ပေးမယ်ဆိုတော့ဒါကဟိုအစားပြန်ပေးတာဖြစ်တဲ့အတွက်ကြောင့်ဒါတော့ပိုင်ရှင်ဘက်ကနေပြီးတော့ဒါအဋ္ဌနာဒနာမြောက်ကြတော့မရှိဘူးဘာလို့သူအစားပြန်ပေးတာကိုအစားပြန်ပေးတာရှင်မြတ်ဗျာမိကုံမိချောက်ခွင့်ပြုပါရှင်ဗျာမိမိပိုင်အဖြစ်နဲ့ကြားပြောက်သွားတဲ့ပစ္စည်းသို့မဟုတ်ငွေပေါ့တခုခုမိမိပိုင်အဖြစ်ယူဆောင်ခြင်းဟာယူထားခြင်းဟာခိုးမှုမြောက်ပါသလားရှင်ဗျာအဲ့ဒါကဒီနှမျိုးရှိတယ်စိတ်နဲ့ရမ်းဆိုင်တယ်သူကအတ္တမိကဆိုတာလေသူကပန်တကူလအတင်ညာပေါ့နော်ပန်တကူဆိုတဲ့အမှတ်တင်ညာဆိုတာပိုင်ရှင်မရှိဘူးလို့သူစိတ်ထဲမှာယူဆမှသာဒါကိုသူသုံးခွင့်ရှိတာပိုင်ရှင်ရှိလောက်တယ်ပိုင်ရှင်ရှိနိုင်တယ်ဆိုတာကိုသိနေတယ်ဆိုရင်တော့ဒါသုံးခွင့်မရှိဘူးတိမ်မဲ့တိမ်ထားပြီးလို့ရမှာနော်အကြောင်းစလို့ဟိုပန်တကူပန်တကူဆိုပြီးတော့ချိုးကောက်တာရှိတယ်လေပန်တကူကောက်တယ်ဆိုတာကပိုင်ရှင်မရှိဘူးလို့ယူဆမှသာယူခွင့်ကောက်ယူခွင့်ရှိတာနော်အဲ့တော့ပိုင်ရှင်ဘယ်လောက်ဆိုရင်ပိုင်ရှင်လည်းမယူလောက်တော့ပါဘူးပေါ့နော်အစလို့စာပေထဲမှာဝိထုတပုတ်ရှိတယ်လေဝိထုတပုတ်ဘယ်လိုရှိလဲဆိုတော့ပွဲစည်းတန်းတစ်ခုပေါ့တီခုမှာပေါ့နော်ပွဲတစ်ခုကျင်းပါတယ်ပွဲတစ်ခုကျင်းပါတဲ့အခါမှာရှေ့ကကြွသွားတဲ့ယဟန်ရဲ့ဒီအပေါ်ယုံသင်္ကန်းတစ်ခုကကြာကြံခဲ့တယ်ပွဲစည်းတဲ့မှာလူတွေများတော့လေအဲနောက်ကလာတဲ့ယဟန်ကအဲ့ဒါကို तू ကတွေ့တယ်တွေ့ပြီးတော့ तू ကောက်လိုက်တယ် तू ကောက်လိုက်တဲ့ခါမှာ तू ကသူ့စိတ်ထဲမှာခိုးထုတ်တဲ့စိတ်ပါခိုးထုတ်တဲ့စိတ်ကပိုင်ရှင်မမြင်ခင်ငါယူလိုက်မယ်ဆိုတဲ့စိတ်အရေးကြီးရတာခြေကကိုရှိကလူတယောက်ကသွားတာကြာကြံခဲ့ပတ်ဆိုင်ရင်ကြာကြံခဲ့တယ်ကိုမြင်လိုက်တယ်ဒါအောင်ကိုလိုက်ပေးရမှာယူပြီးတော့လိုက်ပေးရမှာမပေးဘဲနဲ့ပိုင်ရှင်မမြင်ခင်ငါအသားလေးကောက်ယူလိုက်မယ်ဆိုတော့ကိုသွားခိုးတာတော့မဟုတ်ဘူးကြာကြံခဲ့တာကိုခိုးထုတ်တဲ့စိတ်နဲ့ယူတာစိတ်အရေးကြီးတယ်နော်ကြာကြံခဲ့တဲ့ PC ကိုပိုင်ရှင်မမြင်ခင်ငါယူမယ်ဆိုတော့ခိုးလို့တဲ့စိတ်နဲ့ကောက်လိုက်တာခုနကဟိုယဟန်ကကောက်လိုက်တာဆိုတော့အဲ့ယဟန်ကပါတိကကြာပြီလားမကြာသေးလားဆိုတော့ပုံမှန်ဆိုရင်တော့ဒါခိုးမှုမြောက်နေပြီ
time hai cha chan khe de pain shin ga tu pyan yu au mae so le sait chi le so na pain shin shi le pisi pyan ma yu raw ba bu so le sait phit twa de so yin a pan da ku pisi phit twa bi pain shin he le a ya yi sai ne pain shin ga cha chan khe bi ain yaw de kha ma tu ti de a ma tu lai cha de chou cha de da tu a le ya ma pyat de hu le a de chain di ya tu pisi ba shi de da a de chain ma khu ro de sait ne yu de pauk ko da khu mu yauk ne bi da no khu mu yauk ne bi a lo pain shin ba ga ni bi raw tu ain yaw kha ma tu ti lo lai cha de pyan bi raw la cha chi de ma twei raw Belum macam tu, betul dekah jama. Eh, aku rasa ini ngah, jauh lebih macam jual lagu babi supir tu segugur cuaca lain tu. Aikah jama tu ha, bantu kupi dua lah. No, atau payah sih ngah, macam jual bulu, sampai macam aik bisi, bantu kupi sih je dek. Atau macam kuih sih dah boleh. No, payah sih ngah jual macam ni sih dia soalnya di bisi, bantu kupi sih mahal. Atau payah sih dia bisi ku, ku payah sih mesti orang, ku mami orang kuih jual sih ni jual soalnya dah. Ada nak nak jauh dek. Atau nak pasai dua lah. Payah sih nak sih ni jual tu nak sih ni. Jurai dua pakar, korang rasa ni jurai solusi ni, temu. Eh mana orga, pasien pakar ni masuk deh ni temu, no? Pasien pakar ni tu bisi ko masuk deh. Kau jurai pakar ni korang rasa ipam eh, ada soalnya ada nak nak jauh deh, kau bina. Pasien pakar ni bisi ko masuk deh, tu kau jurai pakar ni kau jurai rasa ni kau jurai, ada soalnya ada nak nak jauh deh. Ada pasien pakar solai bi, kau jurai pakar korang rasa ni kau jurai masuk deh, jauh bu. Ada soalnya pasien solai bi pelajar, pasien masih lor. Ajam kuih lu nasi nang kau juga mem, pasien so nanti ajam bantu kupi sedeh, no, nanti kuih jadi pasien macam tu, tapi tu pasien macam tu tinggal bantu kupi nang kau juga, dah le, ada nana macam yau deh, tapi no, ada nana macam yau dah ka, pasien kalau macam tu, tu ada kuih nasi nang juga mem, ada macam yau deh, no, ada macam dia. Siapa yang mikro macam kau juga, siapa yang, apa yang Malaysia pasang kuih lu tomi yang Ada ni nak kan Thai bahasa? Ah Thai dah boh, kau ngau Thai dah ber, kau ngau Thai dah, nak kau ngau Thai deh, nak tuah, miba bisi ya, gua China China mabai buat tuah, tapi mibi bisi, mibi bisi ya, ngah, tadi mibi ngah China meyah tuah, tu bisi ya tu beri, tu gua beri mabah dah, gua tapi ni jauh China China mibi, gua bayang gua mabai deh, no, ameya deh lu gua mibi mabai gua bayi malai, ame, pe, tadi si tinjau si ni dia suruh gua mabai, ajau. Iba bisi ko kulo je, ada nak nak nyawa le, na dah sahaja mah titi saja ko sih dah. Jangan so le paraji ka cara, no. Tapi ngah mih bisi bayar tu, ngah jua ngah mih wap cuma bono, dah same suka aku supir aku, kuih lu le sini cuma so ini nak nyawa deh. Jangan so ini paraji ka cara, no. Aja mih bisi bisi, lu je yang tahu, kuih mih jua ni bono.